Hello အားလုံးမင်္ဂလာပါဘူကျော်ဝဲနေမြညာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညဝက်ပေးတော့မယ့်တင်ခင်းစာကတော့ Adobe After Effects အသုံးပြုလို့ရတဲ့ညီကောင်မောင်များအတွက်Element 3D plugin ကို down နည်းရ install လုပ်နည်းရကိုကျွန်တော်ဒီ video တင်ခင်းစာ file လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကြည့်တာဆိုတော့အရင်ဆုံး download အတွက်ပေါ့နော်ဒီ video ကို pilot download product element ဆိုတဲ့နေရာlink ကိုနှိပ်လိုက်မယ်အဲ့ link ကိုလည်းကျွန်တော်ရဲ့ video description အောက်မှာထည့်ပေးထားမယ်အဲ့ link ကနေပြီးတော့ဝင်ပြီးတော့ download ရတယ်ဒီမှာကြတော့ဒီ bundle ရှိမယ်နောက်ပြီးတော့ element 3D တည်တန်းကိုဝင်လို့ရတယ်နောက်ပြီးတော့ဒီဘက်မှာဆိုရင်3D light bundle ရ 3D shader bundle ရနောက်အများကြီးရှိတာပေါ့နော်ကိုလိုတဲ့ product တွေအကုန်လုံးကိုဝင်သုံးလို့ရပါတယ်တက်တာဆိုရင်တော့ဝယ်မသုံးနိုင်တဲ့အကြောင်းဒီကြောင်းသားကြတော့ကျွန်တော်စီက free ယူလို့ရပါတယ်တက်တာဆိုတော့အခုကျွန်တော်က down ထားတဲ့ plugin ပေါ့နော်ဒီ element 3D plugin ကို install ဘယ်လိုလုပ်မလဲဆိုတာပြပေးတော့မှာဖြစ်ပါတယ်အရင်ကို down ထားတဲ့ဒီ plugin ကိုပေါ့နော်အဲ့ plugin ကို right click ထောင်း extract here နဲ့ဖြည့်လိုက်ပါတယ် extract here နဲ့ဖြည့်လိုက်မယ်ဖြည့်လိုက်ပြီးတော့သူ့ကိုအပြင်ကိုဆွဲထုတ်လိုက်မယ်ပေါ့နော် right click ထောင်း cat desktop ပေါ်မှာတင်ပါမယ်ဒီကျွန်တော်ကဒီကိုယ့်ရဲ့ folder ထဲကနေပြီးတော့ install မလုပ်ရင်လို့ပေါ့နော်ကျွန်တော်ကအပြင်ကိုထုတ်လိုက်တာဖြစ်ပါတယ်အဲ့ကကြတော့ဒီမှာ installer ဆိုတာပါတယ်သူရဲ့ license file ပေါ့နော် .license file လေးတွေပါမယ်element 3D AEX ဆိုတဲ့ plugin ပါမယ်အဲ့ဒါလေးတွေကိုသူတော့အရင်တော့ကျွန်တော်ဒီ installer ကိုအရင်ဆုံး run ပေးရမယ် run မှာဖြစ်တဲ့အတွက် right click ထောက်တယ် right click ထောက်ပြီးတော့ run as administrator နဲ့ run ပါမယ်element 3D for After Effects installer ဒီလိုမျိုးပေါင်းလေးကြားလာပြီဆိုတော့ next ကိုနှိပ်ပါမယ်သူဒါကတော့သူနဲ့ agreement ပေါ့နော်သဘောတူရယူမယ်ဒီ software ကိုအသုံးပြုဖို့အတွက် agreement ယူမယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကလက်ခံပေးရမှာပေါ့နော်လက်ခံဖို့အတွက်ကို I accept ကိုနှိပ်ပါမယ်ဒါကြတော့ version ပေါ့နော်ကိုအသုံးပြုရတဲ့After Effects version ကျွန်တော်ကလောဆယ် Adobe After Effects 2020နဲ့version ပဲဖြစ်ပါတယ်2021နဲ့2020ကိုကျွန်တော်ကအရင်တကယ်စာပြုလုပ်ထားတာရှိပါတယ်အဲ့ဒါကြတော့ MITDC ကွန်ပျူတာသင်တန်းထဲမှာ playlist တွေဝင်လိုက်ပါမယ် playlist တွေဝင်လိုက်ပြီးတော့ဒါကြတော့ CC 2021ပေါ့နော် CC 2021 CC 2020ပေါ့နော် CC 2021ကတကယ်တော့60ကျော်ရှိမယ် CC 2020ကကြတော့84ခုရှိမယ်နော်အခုကကြတော့ကျွန်တော်ကဒီ2020အတွက်လုံးတာဖြစ်ပါတယ်2020တင်ခဲ့တာပေါ့နော်2020ဆိုတော့သူကကိုကွန်ပျူတာထဲမှာတင်ထားတဲ့ version ကိုသူကဒီမှာပေါ်ပြပေးမှာဖြစ်ပါတယ်အဲ့ဒါကြောင့်ကျွန်တော်က2020ဒါတော့သူရကိုရွေးမယ်ဒီလိုမျိုးမရွေးဘဲနဲ့ဒီလိုမျိုးကျွန်တော်တို့က2020ကိုရွေးမယ်ပေါ့နော်22ကိုရွေးမယ်ပြီးရင် next ကိုနှိပ်မယ်current user documents ကိုရွေးမယ်ကျန်တဲ့ဟာတွေကိုရွေးထားလို့ရှိရင်တော့သူ့ကိုဖြုတ်ပေးလိုက်ပေါ့နော်ဒီတစ်ခုပဲရွေးမယ်ရွေးပြီးတော့ next ကိုနှိပ်မယ်ဒီလိုမျိုးထပ်ပေါ်လာပြီဆိုတော့ next ကိုရွေးမယ်installing access ဒီ element 3D plugin ဖြစ်မှာပါတဲ့ဟာတွေကို install လုပ်နေပြီလေဒါတွေပြီးတော့ဆိုရင်ကျွန်တော်တို့က finish ကိုနှိပ်ပေးရမယ်ပေါ့နော် finish ကိုနှိပ်ပေးပြီးတော့ဆိုရင်ဒီဘက်ကဒါ installer လို့ခေါ်တယ်ပေါ့နော်ဒီ installer ကမလိုအပ်တာဖြစ်တဲ့အတွက်ကျွန်တော်က right click ထောက် delete နဲ့နှိပ်လိုက်ပါမယ် delete ပေါ့နော်ဒီဟာလေးတစ်ခုကိုကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့ဒီအစင်းကို right click ထောက်မယ် right click ထောက်ပြီးတော့ခက်နဲ့ယူပလိုက်မှာပေါ့နော်ခက်နဲ့ယူပြီးတော့ကွန်ပျူတာထဲကိုဝင်မယ် open နဲ့ဖွင့်မယ်C drive right click ထောက် open နဲ့ဖွင့်ပါမယ်ပြီးရင် program files right click ထောက် open နဲ့ဖွင့်ပါမယ်ပြီးရင်တော့အဲ့နေရာမှာ Adobe ပေါ့နော် Adobe right click ထောက် open နဲ့ဖွင့်ပါမယ် Adobe After Effects 2020ကို right click ထောက် open နဲ့ဖွင့်ပါမယ်ပြီးရင် support files ကို right click ထောက် open နဲ့ထပ်ဖွင့်ပါမယ်အဲ့တိုင်ဖွင့်တော့လို့ရတယ်လို့ double click နှိပ်ပြီးတော့လည်းဖွင့်လို့ရပါတယ် plugin folder ထဲကိုထည့်ဝင်ပါမယ် plugin ပေါ့နော် plugin ကနေပြီးတော့ video compiler ကိုထည့်ဝင်ပါမယ်အခုတော့ကျွန်တော်တို့ဒီ file ကို copy ယူလာတဲ့ဟာကို right click ထောက် paste ရှာပါမယ် paste ရှာပြီးတော့ replace the file in the destination ကိုနှိပ်ပါမယ်
continue ကိုထည့်နိုင်ပါမယ်ဒီလိုမျိုးရတော့ဆိုရင်တော့ကျွန်တော်တို့ကဘာလုပ်ပေးဖို့လိုလဲဆိုတော့ဒီမှာဆိုပိတ်လိုက်လို့ရပြီပေါ့နော်ပိတ်လိုက်လို့ရပြီ Adobe After Effects ကိုဖွင့်ပါမယ် Adobe After Effects ကိုဖွင့်တဲ့အခါမှာကျွန်တော်တို့ select မှတ်ပြီးတော့ enter ခေါက်လိုက်လို့ရှိရင်ကိုယ်ဖွင့်တဲ့ software တစ်ခုကို select မှတ် enter ခေါက်ရင် software ကပွင့်လာပါတယ်ဒါဆိုတော့အခုကျွန်တော်တို့ကဒီ Adobe After Effects CC 2020ကိုဖွင့်လိုက်တာဖြစ်တဲ့အတွက်ပေါ့နော်ဒီ software ကပွင့်လာပြီပေါ့နော်ပွင့်လာပြီဆိုတော့project အတစ်ခုယူတာပဲဖြစ်ဖြစ် project အတစ်ခုယူမယ်ဆိုရင် new project နိုင်မယ်သို့မဟုတ်ကျွန်တော်တို့က3မီတာ project ပေါ့နော်3မီတာ project ကိုကဲဒါဆိုတော့အခုကျွန်တော်တို့ကserver tax project ရှိမယ် after effects tools project ရှိမယ်ဘယ်ဟာပဲယူလို့ရပါလဲဒါကတော့အရင်3မီတာ project တွေမလို့ recent အနေနဲ့ပေါ်ပြပေးတာဖြစ်ပါတယ် project တစ်ခုအသေးယူမယ်ဆိုရင်တော့ new project ကိုယူပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ server tax project ကိုယူလိုက်ပါမယ် server tax project ကိုယူလိုက်တဲ့အခါကျတော့ဒီဟာတွေကိုကျွန်တော်တို့ကမသုံးချင်တော့ပိတ်ထားလို့ရတော့တယ်ပေါ့နော်ဒါဆိုတော့ project ကတော့ရလာပြီကိုက composition အလုံးလုံးမှဖြစ်တဲ့အတွက်ဒီ element 3D တဲ့ composition တစ်ခုယူမယ် right click down new composition အဲ့ဒီမှာ E3D လို့ပဲနာမည်ပေးမယ်နာမည်ပေးပြီးတော့ကျန်တဲ့ဟာတွေကတော့ဒီတိုင်းပဲအရင် setting တိုင်းကိုထားပေးလိုက်မယ်လောလောဆယ်ဗီဒီယိုရှေ့တော့မှကြောက်လို့ပေါ့နော်ဒါတွေကelement 3D တက်ခဏတော့ရဖြစ်တဲ့အတွက်ဒီ composition setting တော့သိသိရမလို့ composition name ကိုနာမည်ပေးပြီးတော့ဒီမူလရှိတဲ့ setting တိုင်းကိုကျွန်တော်တို့က okay ပေးလိုက်ပါမယ်နော် okay ပေးလိုက်တော့ဘာရတော့လဲဆိုတော့ composition တစ်ခုရတော့အဲ့နေရာမှာ element 3တွေသုံးချင်တယ်ဆိုရင် layer ထည့်ဝင် layer new ကနေပြီးတော့ solid တစ်ခုယူပါတယ် solid မှာလည်းကျွန်တော်တို့ကELEMENT element နော် element လို့ပဲ element 3D လို့ပဲနာမည်ပေးလိုက်မယ်ပြီးရင်တော့ဒီ color ကတော့ကိုကြိုက်တဲ့ color ရွေးပေါ့နော်ဒါကတော့ပြဿနာမရှိဘူး okay နိုင်မယ်ဒါဆိုရင်အခုဆို solid တစ်ခုရတော့ရင် solid layer တစ်ခုရတော့ရင်ဆိုတော့ control ရဲ့ space bar ရပုံလိုက်တယ်အဲ့မှာ ELE ပေါ့နော် ELE element 3D အကယ်၍ဒီနေရာမှာမရောက်သေးဘူးဆိုရင်တော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့ဒီ effect ကိုတော့ effect က video ကို pilot ကနေပြီးတော့ဒီမှာ element ဆိုတာရှိတယ်ပေါ့နော်အဲ့ဒီဟာလေးကိုနှိပ်ပေးလိုက်ပေါ့နော် element ကိုနှိပ်ပေးလိုက်လို့ရှိရင်ဒီလိုမျိုးlicense file လေးတစ်ခုထပ်ပေါ်လာမယ်ပေါ့နော်အဲ့ခါကျကျွန်တော်တို့ကဒီ install license file နဲ့ install license file ကိုနှိပ်လိုက် install license file ကိုနှိပ်ပြီးတော့ကျွန်တော်တို့ထည့်ခဲ့တဲ့ license file ကဘယ်ထဲမှာလဲ this pc c program နော် program files Adobe နော် After Effects 2020နဲ့ support files အဲ့ဒီမှာ plugins video copilot license file element license နော် install okay နော်ဒါဆိုတော့အခုကျွန်တော်တို့ကဒီ element 3တွေကသုံးလို့ရပြီလားနော်သုံးလို့ရပြီလားဆိုတော့ sync setter ကိုဝင်ကြည့်ရမှာပေါ့နော် sync setter ကိုဝင်ကြည့်လိုက်လို့ဒီလိုမျိုးပေါ်လာပြီဆိုရင်ဒါဆိုရင်သုံးလို့ရတော့ဖြစ်ပါတယ်နော်သုံးလို့ရတော့ဆိုတော့ကျွန်တော်တို့ကဒီအထက်မှာရှိတဲ့ဟာလေးတွေကိုဒီမှာထည့်ကြည့်မယ်ဒီကောင်ကတော့အကျဉ်လုပ်လို့ရတယ်ပေါ့နော်ဒါကတော့Adobe After Effects software က compositing software ဖြစ်တဲ့အတွက်ဒီ Adobe After Effects ထဲမှာ 3D software တွေကိုလည်းအသုံးပြုလို့ရတယ်နောက်ပြီးတော့ editing နဲ့လုပ်လို့ရတယ် visual effect တွေနဲ့လုပ်လို့ရတယ်အကုန်လုပ်လို့ရတယ်ပေါ့နော်အဲ့ခါကျတော့အပြင်ကပေါ့နော်အပြင်ကကိုမှ model တွေရှိရဆိုရင် import နဲ့ထည့်ပေးလို့ရတယ်သူကတော့ဒီနေရာမှာလည်းအများကြီးအလုံးလုံးလို့ရတယ်ပေါ့နော်ဒီ element 3D နဲ့ပတ်သက်ပြီးတော့နောက်ဗီဒီယိုလေးတွေမှာလည်းအများကြီးရှင်းပြအောင်မှာဖြစ်ပါတယ်ဒါကတော့ဒီမှာ default ထည့်ပေးထားတဲ့ဟာပေါ့နော် element 3D ထဲမှာ starter pack ဆိုပြီးတော့ပေါ့နော်ဥမာဘယ်ဟာပဲယူဒါဆိုရင်နိုင်ပေါ့နော်နိုင်ပုံလေးကိုကျွန်တော်တို့အားထည့်မယ်ထည့်ပြီးတော့ဒါလေးတွေနဲ့လှည့်လို့ရတယ်ပေါ့နော်ဒါလေးတွေလှည့်လို့ရတယ်ပြီးတော့ဒီမှာဒါလေးတွေကတော့ကိုအလေးမောင်လေးတွေချိန်တာပေါ့နော်ကိုစိတ်ကြပြည့်ပြည့်မယ်ဆိုရင်တော့ဒီမှာ wash မှာကြတော့ wash body ရှိမယ်နောက်ပြီးတော့ wash glass ရှိမယ်
ဖြုတ်ထားလို့ရတာပေါ့နော်ဒါဆို watch glass ကိုဖြုတ်လိုက်တယ်ဒါဆိုဒီမှာ glass watch body ကိုဖြုတ်ထားလို့ရှိရင်ဒီတိုင်းတာပဲပေါ့နော်ပြီးတော့ watch ring ဒါလေးတွေပေါ့နော်ဒါတွေကအကုန်လုံး customization လုပ်လို့ရပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ထပ် element 3D ထဲမှာ model scale လေးတွေကိုဘယ်လိုမျိုးထည့်မလဲ 3D model လေးတွေဘယ်လိုမျိုးထည့်မလဲဆိုတော့အကြောင်းအရာလေးတွေကိုလည်းနောက်ထပ်ဗီဒီယိုလေးတွေမှာရှင်းပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုကတော့အဓိကကတော့ element 3D ဟို download နေရပေါ့နော် download နေရရဲ့နောက်ပြီးတော့ဘယ်လိုမျိုး install လုပ်လဲဆိုတော့တကယ်တာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုတကယ်တာဖိုင်လေးက Adobe After Effects လေးလာနေတဲ့အကြောင်းတွေကြောင်းသားများအတွက်ပေါ့နော်အကျိုးရှိမယ်လို့ယူဆပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ